ဟယ်လိုအားလုံးမင်္ဂလာပါခင်ဗျာကျွန်တော်မြန်မာတင်ပါ၃နှစ်စီပွားရေးချန်ပီယံစီစဉ်ရနေကြိုးစားပါတယ်အဲ့တော့ဒီဗီဒီယိုလေးကတော့ကျွန်တော်အနေနဲ့အခုလိုအချိန်အခါမျိုးမှာလုပ်တဲ့စီပွားရေးအမျိုးအစား idea 12ခုအကြောင်းကိုကျွန်တော်တင်ပြရတဲ့ဗီဒီယိုလေးပဲဖြစ်ပါတယ်အဲ့တော့၃နှစ်တော့နည်းနည်းရှည်ရှည်မှာပေါ့ဗျာအဲ့တော့ဒီမှာအမျိုးအစားနဲ့အမျိုးမီရဲ့ကွာဟမှုတော့နားလည်မယ်လို့ကျွန်တော်ထင်ပါတယ်ကျွန်တော်အခုပြောမယ့်အကြောင်းအရာများဒီလုပ်ငန်းဘယ်ဟာလုပ်ပါညာလုပ်ပါဆိုပြီးတော့မှအမျိုးမီကိုပြောတာမျိုးမဟုတ်ဘဲနဲ့ကျွန်တော်အနေနဲ့အမျိုးအစား12ခုကိုရှင်းပြခြင်းပဲဖြစ်ပါတယ်ကဲတော့ကျွန်တော်တမျိုးချင်းစီကိုကျွန်တော်တွားလိုက်ကြရအောင်ပါအဲ့တော့လုပ်တဲ့အမျိုးအစားနံပါတ်1လုပ်ငန်းအမျိုးအစားကတော့ delivery and pickup မျိုးအစားပဲဖြစ်ပါတယ် delivery and pickup ဆိုတာကကျွန်တော်အားလုံးသိပြီးသား delivery လုပ်ငန်းပေါ့ဗျာနော်အဲ့တော့ဒီမှာမေးစရာတစ်ခုတော့ရှိပါတယ်ဟာ delivery လုပ်ငန်းတွေကဘယ်လောက်များတာဗျာဟိုလုံလောက်ပြီမဟုတ်လားဗျာလို့မေးစရာရှိပါတယ်ကျွန်တော်ရဲ့ page ပေါ်မှာလည်းကျွန်တော်တင်ထားပါတယ် delivery လုပ်ငန်းလုပ်တဲ့လူတွေအတွက်ကျွန်တော်လာပြီးတော့မှကြော်ညာဖို့အတွက် post လေးတစ်ခုတင်ထားပါတယ်အဲ့ဒီမှာလာကြော်ညာတဲ့လာတင်တဲ့လုပ်ငန်း delivery လုပ်ငန်းဟာ600ကျော်တိောက်ရှိပါတယ်ဒါဒီလုံလောက်ပြီးလို့ရုပ်တရက်အားဖြင့်စဉ်းစားစရာရှိပါတယ်ဒါပေမဲ့လက်ရှိဈေးကွက်မှာကျွန်တော်စီးပွားရေးလုပ်ငန်းတွေရုပ်တရက်ရပ်တန့်သွားပြီးတော့မှ online ပေါ်တက်လာရတယ်ဆိုတဲ့အနေအထားမျိုးမှာ delivery service တီလုံလောက်တဲ့အနေအထားမျိုးမရှိနေပါဘူးလက်ရှိဈေးကွက်ထဲမှာ delivery လုပ်ပေးနိုင်တဲ့ဝန်ဆောင်မှုမျိုးတွေလိုအပ်ချက်တရက်အနေနဲ့ရှိနေသေးပဲဖြစ်ပါတယ်နောက်ဥပမာအားဖြင့်ကိုကနေပြီးတော့မှတန်ဖိုးကြီးတဲ့ပစ္စည်းတွေကိုတည်ယူပို့ဆောင်မယ်ဆိုတဲ့အနေရှိတယ်ဒါဒီကျွန်တော် delivery service လုပ်ငန်းမျိုးစားတစ်ခုလည်းပဲဖြစ်ပါတယ်နောက်ပြီးတော့ကျွန်တော်အရေးပါတဲ့အကြောင်းအရာတွေကျွန်တော်ပို့မယ်ဒါမှမဟုတ် electronic ပစ္စည်းတွေကျွန်တော်ပို့ဆောင်ခြင်းနဲ့ပို့ပေးပို့ခြင်းနဲ့ဒါမှမဟုတ်ရှင်လည်းကိုကနေပြီးတော့မှလက်ဆောင်ပစ္စည်းတွေကိုကပေးပို့ခြင်းနဲ့ဒါတော့မရှိကျွန်တော်ကြီးမားတဲ့ပြိဘောကပစ္စည်းတွေတည်ယူပို့ဆောင်ခြင်းနဲ့ဒီလိုအခန်းကဏ္ဍဒီမှာလဲကျွန်တော်တို့ delivery ဝန်ဆောင်မှုတွေလိုအပ်နေသေးပဲဖြစ်ပါတယ်ဒါကြောင့်မို့ကိုအနေနဲ့အခုလိုအချိန်ကာလမျိုးမှာစီးပွားရေးလုပ်ငန်းတစ်ခုကိုလုပ်ဖို့စဉ်းစားနေတယ်ဆိုလို့ရှိရင် delivery and pickup စီးပွားရေးလုပ်ငန်းအမျိုးအစားတွေစဉ်းစားတဲ့အကြောင်းအရာတစ်ခုပဲဖြစ်ပါတယ်ခင်ဗျာနံပါတ်1ကတော့ကျွန်တော်တို့ supplement and health အကြောင်းအရာပဲဖြစ်ပါတယ်ကျွန်တော်ဖြည့်စွတ်စာနဲ့ကျန်းမာရေးပေါ့ဗျာအဲ့တော့ဖြည့်စွတ်စာဆိုတာအရင်တော့ကတော့ကျွန်တော်သတိပြုမိကောင်းပြုမိခြင်းမှာပြုမိပါလိမ့်မယ်ကျွန်တော် vitamin C တောက်ဖို့အတွက်သတိရခြင်းမှာရပါလိမ့်မယ်ဒါပေမဲ့အခုလိုအချိန်ကာလမျိုးမှာလူတော်များများကြီးအရင်တော့က vitamin C မတောက်တဲ့လူတွေလည်းအခုချိန်မှာ vitamin C တွေတောက်လာတယ် vitamin D တွေတောက်လာတယ် vitamin E တွေတောက်လာတယ်အစရှိတဲ့ဖြစ်ပေါ့ဗျာကျွန်တော်ဖြည့်စွတ်စာတွေတောက်လာတယ်သုံးဆွဲလာတယ်ဆိုတဲ့အနေအထားမျိုးမှာဒီဖြည့်စွတ်စာဈေးကွက်ဒီပိုးပြော့မှကြီးမားလာပါတယ်အဲ့လိုပဲကလာကျွန်တော်ကျန်းမာရေးကိုသတိထားရကောင်းမှန်းကျန်းမာရေးခရူးဆိုင်ရကောင်းမှန်းကျွန်တော်သိလာတယ်ဆိုတဲ့အနေအထားမျိုးမှာကျမ်းမာရေးဈေးကွက်ဒီပို့ပြီးတော့မှကြီးလာပါတယ်ကျမ်းမာရေးလို့ပြောတဲ့နေရာမှာလည်းကျွန်တော်တို့ကကိုခန္ဓာကျမ်းမာရေးဆိုတာပြပါတယ်ကျွန်တော် physical ကျမ်းမာရေးကိုခန္ဓာကျမ်းမာရေးဆိုတာလည်းပါတယ်ဒါမှမဟုတ် mental လို့ခေါ်တဲ့စိတ်ပိုင်းဆိုင်ရာကျမ်းမာရေးတွေလည်းပါတယ်ဒါမှမဟုတ်ကျွန်တော် emotional ပေါ့ဗျာခံစားမှုဆိုင်ရာကျမ်းမာရေးတွေလည်းပါတယ်ဒါမှမဟုတ်ကျွန်တော်တို့ spiritual လို့ခေါ်တဲ့ဝိညာဉ်ပိုင်းဆိုင်ရာကျမ်းမာရေးတွေလည်းပါပါတယ်အဲ့တော့ဒီလိုကျမ်းမာရေးနဲ့ပတ်သက်တဲ့ program တွေကျမ်းမာရေးနဲ့ပတ်သက်တဲ့ season တွေကျမ်းမာရေးနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုလူတွေကပိုစိတ်ဝင်စားလာဒီအလျောက်လာဒီလိုအကြောင်းအရာတွေနဲ့ပတ်သက်တဲ့ supplement ဖြည့်စွတ်စာတွေနဲ့ပတ်သက်တဲ့ဒါမှမဟုတ်ကျန်းမာရေးတွေနဲ့ပတ်သက်တဲ့စီးပွားရေးလုပ်ငန်းတွေလည်းပဲကျွန်တော်တို့ဒီအခုလိုကာလအတွင်းမှာတော့ကောင်းအနောင်နာကက်ကာလမှာပါကျွန်တော်လုပ်တဲ့စီးပွားရေးအမျိုးအစားတစ်ခုထဲမှာပါဝင်ပါတယ်နောက်ထပ်နံပါတ်3ကတော့ကျွန်တော် digital marketing ပဲဖြစ်ပါတယ်အဲ့တော့အားလုံးလည်းဒီမှာခံစားမိကြမယ်ထင်ပါတယ်ကျွန်တော်တို့စီးပွားရေးလုပ်ငန်းတွေကရုပ်တရက်ရက်တက်ပြီးတော့မှကျွန်တော်တို့အကုန်လုံးတော်တော်များများက online ပေါ်တက်ဖို့ပြင်ဆင်နေကြရတဲ့အနေအထားမျိုးပဲဖြစ်ပါတယ်ကျွန်တော်အရင်တော့ကလုံလုံလည်လည်ရတော့ဝင်ငွေရဲ့ရာခိုင်နှုန်းဖြစ်တော့တရားရာခိုင်နှုန်းကဒီအပြင်မှာပဲကျွန်တော်တို့ကစူးစမ်းပြီးတော့မှလုပ်နေတယ်အပြင်မှာပဲရာနှုန်းဝင်ငွေတွေအကုန်လုံးကအပြင်ရလုပ်ငန်းတွေရနေတယ်ဆိုတဲ့အနေအထားမျိုးကနေရုပ်တရက်ကြီးအပြင်ရလုပ်ငန်းတွေရက်သွားပြီးတော့မှ online ပေါ်တက်ရမယ်ဆိုတဲ့အနေအထားမျိုးဖြစ်ကောင်းဖြစ်လာနိုင်ပါတယ်တချို့လုပ်ငန်းတွေအတွက်ပါအဲ့တော့အဲ့လိုအနေအထားမျိုးမှာကျွန်တော်တို့ဒီဟလာ online ဆိုတာကျွန်တော်အစိမ့်တက်တက်ပဲဖြစ်ပါတယ်ကျွန်တော်အနေနဲ့တော့မှာကျွန်တော်လွန်ခဲ့တဲ့2009ခုနှစ်ကလေးကလှုပ်လာခဲ့ဒီတိုင်အောင်10နှစ်ကျော်ကာလလှုပ်လာခဲ့ဒီတိုင်အောင်အခုချိန်ထိလေလာစရာတွေအများကြီးရှိနေပြီးတော့မှအစိမ့်တက်တက်ပဲရှိနေတော့မှာဖြစ်ပါတယ်ဒါကြောင့်မို့ကျွန်တော်တို့အနေနဲ့ဒီ online marketing ဆိုတဲ့ area ကြီးစီးပွားရေးလုပ်ငန်းတော်တော်များများအတွက်အစိမ့်တက်တက်ပဲဖြစ်ပါတယ်ဒါကြောင့်မို့ကျွန်တော်ကိုဒီ online marketing နဲ့ပတ်သက်ပြီးတော့မှဝန်ဆောင်မှုတစ်ခုပေးနိုင်တယ်ပေါ့ဗျာဆိုကြပါစို့ content creation တွေဖြစ်မယ် video editingဖြစ်ဖြစ်မယ် photo editing ဖြစ်ဖြစ်မယ် online marketing တွေဖြစ်ဖြစ်မယ်ဟာ live streaming နဲ့ပတ်သက်တဲ့ဝန်ဆောင်မှုပေးနိုင်တဲ့အကြောင်းအရာတွေဖြစ်ဖြစ်မယ်အစရှိတဲ့ဖြစ်ပေါ့ဗျာ online marketing အောက်မှာပါဝင်တဲ့ဝန်ဆောင်မှုတစ်မျိုးမဟုတ်တစ်မျိုးကိုပေးနိုင်တယ်ဆိုလို့ရှိရင်လည်းကိုဒီလိုစီးပွားရေးလုပ်ငန်းမျိုးကိုစဉ်းစားတင်ပါတယ်အဲ့တော့နံပါတ်4ကကျွန်တော်တို့ online learning business ပဲဖြစ်ပါတယ်အဲ့တော့အားလုံးသိတဲ့အတိုင်းလက်ရှိလူတွေအကုန်လုံးကကျွန်တော်အိမ်မှာနေနေရတယ်ဆိုတဲ့အနေအထားမျိုးမှာကျွန်တော်တို့ online ကနေပြီးတော့မှလေ့လာမှုတွေပြုလုပ်လာကြတယ်အဲ့လိုပဲကျွန်တော်တို့တင်တန်းကျောင်းတွေအနေနဲ့အပြင်မှာ operation တွေရပ်တန့်နေရတယ်ဆိုတဲ့အနေအထားမျိုးမှာ online ပေါ်မှာတင်ကြားရေးတွေပြုလုပ်လာကြတယ်အဲ့တော့နောက်နှစ်ဖက်လုပ်လာကြတယ်ဆိုတဲ့အနေအထားမျိုးမှာဒီ online learning ဈေးကွက်ကြီးတွေကျွန်တော်ကြီးတစ်ထပ်ကြီးလာနေပါတယ်အနာဂတ်မှာလည်းဆက်ပြီးတော့မှကြီးထွားနေဦးမှာပဲဖြစ်ပါတယ်ဒါကြောင့်မို့လို့ကိုယ်အနေနဲ့ဟလာ online ပေါ်ကနေပြီးတော့မှအကြောင်းအရာတစ်ခုအတတ်ပညာတစ်ခုကိုတင်ကြား
ားပေးနိုင်တယ်ဆိုလို့ရှိရင်လည်း online တင်တဲ့နေဖွင့်ချင်းတော့အားဖြင့်တော့လောက်အောင်ဒါမှမဟုတ်လို့ရှိရင်လည်းကိုယ်အနေနဲ့ကဟလာ online တင်ကြားရေးလုပ်ထားတဲ့တင်တဲ့နေ online video တွေကိုကျွန်တော်တကယ် online မှာလေ့လာခြင်းနဲ့လူတွေကြားကိုပေါကူးပေးနိုင်တဲ့ဝန်ဆောင်မှုတွေ software တွေ application တွေလာ website တွေလုပ်ပေးနိုင်တယ်ဆိုလို့ရှိရင်လည်းပဲဒါဒီတစ်ခုကျွန်တော်ပြောတဲ့လာစီးပွားရေးလုပ်ငန်းအမျိုးအစားကြီးစဉ်းစားတဲ့စီးပွားရေးလုပ်ငန်းအမျိုးအစားတစ်ခုပဲဖြစ်ပါတယ်နောက်ခုနံပါတ်5ကတော့ကျွန်တော် application and software creation business ပဲဖြစ်ပါတယ်။ကိုက application တွေလုပ်တတ်တယ်ပေါ့ဗျာ။ဒါမှမဟုတ်ရှင်လည်းကိုကဟလာ coding တွေဟလာ software တွေကိုကနားလည်တယ်လုပ်တတ်တယ်ဆိုလို့ရှိရင်ကိုအနေနဲ့ကဒီ application creation business တွေကိုကျွန်တော်တည်ထောင်တက်ပါတယ်။ဘာကြောင့်လဲဆိုလို့ရှိရင်အားလုံးသိတဲ့အတိုင်းပါပဲကျွန်တော်တို့လက်ရှိမှာ online ပုံကိုတက်လာတဲ့စီးပွားရေးလုပ်ငန်းတွေကအင်မတန်မှများပါတယ်။ဒါပေမဲ့ကျွန်တော်တို့အားလုံးဒီ social media ပေါ်မှာပဲရက်တည်နေကြပါတယ်။အမှန်တကယ်တော့ social media ဆိုတာ platform တစ်ခုပဲဖြစ်ပါတယ်။ကိုပိုင်တဲ့အရာတစ်ခုမဟုတ်ပါဘူး။ social media ပေါ်မှာတင်လိုက်တဲ့အကြောင်းအရာတွေဒီကိုပိုင်တဲ့အကြောင်းအရာတွေမဟုတ်တော့ပါဘူးဆိုရှယ်မီဒီယာပိုင်တဲ့အကြောင်းအရာဖြစ်သွားပါပြီ။ဒါကြောင့်မလို့စီးပွားရေးလုပ်ငန်းတစ်ခုအနေနဲ့ကျွန်တော်တို့ကိုပိုင် app application တစ်ခုရှိမယ်ဒါမှမဟုတ်ရှင်ကိုပိုင် software တစ်ခုရှိမယ်ဒါမှမဟုတ်ရှင်ကိုပိုင် website တစ်ခုရှိမယ်ဆိုလို့ရှိရင် social media ဆိုတာ media traffic တွေကိုအများစုကိုလူတွေအများကြီးသိအောင်ပေါင်းကူးပေးတဲ့ social platform တစ်ခုအနေနဲ့ပဲသုံးသင့်ပါတယ်သုံးပြီးတော့မှကိုအနေနဲ့ဟလာကိုရဲ့ကိုပိုင်စီးပွားရေးဟလာ website တစ်ခုဖြစ်မယ်ကိုပိုင်စီးပွားရေး application တစ်ခုဖြစ်မယ်ဒါမှမဟုတ်ရှင်လည်းကိုပိုင်စီးပွားရေး software တစ်ခုဖြစ်မယ်ပေါ့ဗျာလုပ်ငန်းအမျိုးအစားလိုက်ဒီအရာကျွန်တီထောင်ရမှာဖြစ်တဲ့အတွက်ကြောင့်မို့လို့ကိုကနေပြီးတော့မှဒီလို application တွေရေးနိုင်တယ်ဒီလို website တွေဖန်တီးနိုင်တယ်ဒီလို software တွေကိုလုပ်ကိုင်နိုင်တယ်ဆိုတဲ့အနေအထားမျိုးမှာဒီလိုလုပ်ငန်းတွေစဉ်းစားတဲ့စီးပွားရေးလုပ်ငန်းတစ်ခုပဲဖြစ်ပါတယ်နောက်ထပ်နံပါတ်6ကတော့ကျွန်တော် platform business ပဲဖြစ်ပါတယ်platform revolution ဆိုတာကျွန်တော်တို့အများကြီးပြောလာခဲ့တယ်ပေါ့ဗျာလက်ရှိအနေအထားမှာကျွန်တော်တို့ထိတွေ့နေရတဲ့စီးပွားရေးလုပ်ငန်းတော်တော်များများကိုကြည့်မယ်ဆိုလို့ရှိရင်ကျွန်တော် platform တွေပဲဖြစ်လေရှိပါတယ်နောက် platform ဆိုတာကဘာလဲဆိုလို့ရှိရင်ကျွန်တော်တို့ဟလာဈေးရောင်းတူနဲ့ဈေးဝယ်သူဈာကိုပေါင်းကူးပေးတဲ့အကြောင်းအရာပဲဖြစ်ပါတယ်ဟလာဒီဝန်ဆောင်မှုကိုလိုအပ်တဲ့လူနဲ့ဝန်ဆောင်မှုကိုပေးနိုင်တဲ့လူဈာကိုပေါင်းကူးပေးတဲ့အရာကိုကျွန်တော်တို့က platform business လို့ကျွန်တော်တို့ခေါ်တာပေါ့ဗျာဟလာဥပမာအားဖြင့်ကျွန်တော်လက်ရှိမြန်မာနိုင်ငံမှာဆိုလို့ရှိရင် Grab ဆိုလို့ရှိရင်ဟလာတက္ကစီမောင်းလိုက်တဲ့လူတွေနဲ့တက္ကစီကိုဟလာတက္ကစီစီးတဲ့လူတွေနှစ်ခုဈာကိုပေါင်းကူးပေးတဲ့ဟလာ platform တစ်ခုပေါ့ဗျာအဲ့လိုပဲကျွန်တော်တို့ဟလာစားတောက်ကုန်တွေဒါမှမဟုတ်ရှင်စားတောက်ဆိုင်တွေဈာထဲမှာစားတောက်ဆိုင်ကိုလာမာစားခြင်းတဲ့လူတွေဈာကိုပေါင်းကူးပေးတဲ့ platform တွေအစရှိတဲ့ဖြင့်ဒီအရာတွေအကုန်လုံးကကျွန်တော် platform ပဲဖြစ်ပါတယ်ဒီနေ့မှာဆိုလို့ရှိရင်ကျွန်တော် Instacat ဆိုတဲ့ platform လေးတစ်ခုဟာ14 billion တန်ကြီးရှိသွားတဲ့စီးပွားရေးလုပ်ငန်းတစ်ခုဖြစ်သွားပါပြီ Instacat ဆိုတာဘာလို့လုပ်ငန်းမျိုးလဲဆိုလို့ရှိရင်သူကနေပြီးတော့မှလာဟင်းဒီရွက်တွေဝယ်ယူပေးတယ်အစရှိတဲ့ဖြင့်ဒီလိုဈေးကိုတွားစရာမလိုဘဲနဲ့ဝယ်ယူနိုင်အောင်ကျွန်တော်တို့ဝန်ဆောင်မှုပေးထားတဲ့ platform တစ်ခုပဲဖြစ်ပါတယ်အဲ့တော့ဒါဒီကျွန်တော် platform business တွေပဲဖြစ်ပါတယ်အဲ့တော့ကျွန်တော်အသေးကိုပြန်စဉ်းစားကြည့်လိုက်မယ်ဆိုလို့ရှိရင်လည်းပဲကျွန်တော်တို့2000လောက်မှနှစ်ခုနဲ့မှကျွန်တော်စာယောဂါဖြစ်တယ်ဆိုတဲ့အနေအထားမျိုးမှာတရုတ်ပြည်မှာစီးပွားရေးလုပ်ငန်းတော်တော်များများကအိမ်လွှဲအောင်နေရတယ်ဆိုတဲ့အနေအထားမျိုးမှာအာလီဘာဘာနေပြီးတော့မှဟာထောင်းပေါင်းဆိုတဲ့စီးပွားရေးလုပ်ငန်းဒီ online platform တစ်ခုကိုတည်ထောင်ပြီးတော့မှတည်ဆောက်လာခဲ့တာစတင်လာခဲ့တာယခုဆိုလို့ရှိရင်ကျွန်တော်တို့ထောင်းပေါင်းဆိုတာအင်တာမကြီးမားတဲ့စီးပွားရေးလုပ်ငန်းတစ်ခုဖြစ်လို့နေပါပြီအဲ့လိုပဲကျွန်တော်2008ခုနှစ် financial crisis နောက်ပိုင်းမှာဟာထွက်ပေါ်လာခဲ့တဲ့ platform တွေလည်းအများအပြားရှိပါတွေ့ရမှာဖြစ်ပါတယ်တော့ဥပမာကျွန်တော်တို့ Uber လိုဟာဒီ Grab လိုဟာဒီဒါမှမဟုတ်ရှိရင်ကျွန်တော်တို့ Airbnb လိုအိမ်ချမ်းမြေနဲ့ပတ်သက်တဲ့ platform တွေလည်းအများအပြားပဲဖြစ်ပါတယ်ဒါကြောင့်မို့လို့ကျွန်တော်အနေနဲ့ဟာ platform business ဆိုတာလည်းကျွန်တော်စဉ်းစားတဲ့စီးပွားရေးလုပ်ငန်းအမျိုးအစားတစ်ခုပဲဖြစ်ပါတယ်နောက်တစ်ခုကကျွန်တော် e-commerce လုပ်ငန်းဖြစ်ပါတယ်အဲ့ e-commerce ဆိုလို့ရှိရင်ဒီမှာပြောစရာတောင်လုံးမမထင်ပါဘူး။ဘာကြောင့်လဲဆိုလို့ရှိရင်ကျွန်တော်ကိုယ့်ရဲ့စီးပွားရေးကကုန်ပစ္စည်းလုပ်ငန်းထုတ်တဲ့လုပ်ငန်းပဲဖြစ်ဖြစ်ဝန်ဆောင်မှုလုပ်ငန်းပေးတဲ့လုပ်ငန်းပဲဖြစ်ဖြစ်ပါ။ဒေချာတစ်ခုကကျွန်တော်က online ပေါ်မှာတက်ပြီးတော့မှလာကိုယ့်ရဲ့ကုန်ပစ္စည်းကိုရောင်းရမယ်ဆိုတဲ့အနေအထားမျိုးမှာ online ပေါ်ကနေတီးတန့် business တစ်ခုပေါ့ဗျာ။လာ online ဆိုတဲ့အကြောင်းအရာကိုကျွန်တော်က million ဖြစ်အသုံးချတာမဟုတ်ဘဲနဲ့ကြော်ညာယုံတက်ပဲလုပ်တာမျိုးမဟုတ်ဘဲနဲ့ online ကိုလုံးလုံးလည်းလျားဦးတည်ထားတဲ့လုံးလုံးလည်းလျားအားကိုးထားတဲ့ e-commerce လို့လာ Alibaba တို့လိုလုပ်ငန်းမျိုးပေါ့ဗျာ။ဆောင်တို့လုပ်ငန်းမျိုးပေါ့เนาะဒီလိုလုံးဝရာနှုန်းဖြင့်လုပ်ငန်းအဖြစ်ပြောင်းလဲထားတဲ့ e-commerce လုပ်ငန်းမျိုးကိုလည်းကျွန်တော်ကထည့်သွင်းပြီးတော့စဉ်းစားသင်ပါတယ်နံပါတ်8ကတော့ကျွန်တော် digital goods ပဲဖြစ်ပါတယ်တော့ digital goods ဆိုတာ digital အနေနဲ့ထုတ်လုပ်ထားတဲ့ကုန်ပစ္စည်းအမျိုးအစားတွေကိုပြောတာပါဒီလို digital အဖြစ်ထုတ်ထားတဲ့ကုန်ပစ္စည်းတွေဆိုတာဆိုကြပါစို့ပေါ့ဗျာလာစာအုပ်ဆိုလို့ရှိရင်ကျွန်တော်တို့ကအပြင်မှာလာတိတိကျကျလို့ရတဲ့စာအုပ်ရှိတယ်လို့ digital အဖြစ်လုပ်ထားတဲ့ကျွန်တော် e-book ဆိုတာလည်းရှိတာပဲလေဗျာเนาะ e-book တွေကိုကရောင်းချမယ်လာဒါမှမဟုတ်လို့ရှိရင်လည်းကိုက music တွေကိုလာ app နဲ့ TV ကင်လို့ရတဲ့ app နဲ့ထုတ်တာမျိုးမဟုတ်ဘဲနဲ့ကိုက download ဆွဲလို့ရအောင်လုပ်ထား
ားမယ်အစရှိတဲ့ဖြစ်ဒါမှမဟုတ်ရှင်လဲ graphic design တွေဖြစ်မယ်ဒါမှမဟုတ်ရှင်လဲ infographic တွေဖြစ်မယ်ဒါမှမဟုတ်ရှင်လဲကျွန်တော်တို့ online game တွေဖြစ်မယ်ပေါ့ဗျာ online game ဈေးကွက်ဟာအင်မတန်မှအရင်ကတည်းကအင်မတန်မှကြီးမားတဲ့ဈေးကွက်ဖြစ်ပါတယ်เนาะကျွန်တော်တို့ကတော့ online game တွေပါလိမဆော့ဘူးဆိုလို့ရှိရင်တော့ကျွန်တော်လည်းနည်းနည်းလေးစိတ်နေမှာဖြစ်ပေမဲ့လို့ကိုက online game ဆော့တယ်ဆိုလို့ရှိရင်ဒီ online game ဈေးကွက်ကြီးကဘယ်လောက်ထိကြီးမားသလဲဆိုတာအားလုံးသိပဲဖြစ်ပါတယ်เนาะဒါမှမဟုတ်ရှင်လဲကိုက sticker တွေကျွန်တော်ရောင်းဝယ်လို့ရနိုင်တယ်ပေါ့ဗျာအဲ့တော့ digital form အနေနဲ့ပြုလုပ်ပြင်ဆင်ထားတဲ့ MIDI ကုန်ပစ္စည်းမျိုးမဆိုကျွန်တော်တို့က digital good စီးပွားရေး idea လို့ကျွန်တော်တို့ခေါ်တယ်ပေါ့ဗျာအဲ့တော့ဒီ idea လဲကျွန်တော်စဉ်းစားသင့်တဲ့စီးပွားရေး idea တစ်ခုပဲဖြစ်ပါတယ်နောက်ထပ်နံပါတ်6 idea ကကျွန်တော် freelancer ဖြစ်ပါတယ်အဲ့ freelancer ဆိုတာကကျွန်တော်အချိန်ပိုင်းအနေနဲ့တော့လောကောင်းဒါမှမဟုတ်ရှင်ကျွန်တော်တို့ project base အနေနဲ့တော့လောကောင်းလားဝင်ပြီးတော့မှကိုယ့်ရဲ့ကျွမ်းကျင်မှုနဲ့ဝင်ပြီးတော့မှလုပ်ကင်ပေးတဲ့အဟာကိုကျွန်တော် freelance လုပ်တယ်လို့ကျွန်တော်တို့ခေါ်တယ်ပေါ့ဗျာအဲ့တော့လက်ရှိအနေထားမှာအားလုံးသိတဲ့အတိုင်းပဲစီးပွားရေးလုပ်ငန်းတွေက fixed cost တွေတော်တော်ကျောက်လာပါတယ်เนาะ fixed cost တွေကိုခံလာရတာဟုတ်ဗျာဟိုကိုကဟလာရောင်းဝယ်ဒီဖြစ်စေမရောင်းဝယ်ဒီဖြစ်စေဆိုင်ငန်းသားတွေပေးနေရတယ်ဟလာစီးပွားရေးလုပ်ငန်းတွေလဲပတ်ဒီဖြစ်စေမလဲပတ်ဒီဖြစ်စေကိုကဝန်တန်းစရိတ်တွေက fixed cost အနေနဲ့ပုံသေးစရိတ်အနေနဲ့ကုန်ကျစရိတ်တွေအများကြီးရှိနေတယ်ဆိုတဲ့အနေအထားမျိုးမှာလုပ်ငန်းတွေဒီကျွန်တော် fixed cost ဆိုလို့ခေါ်တဲ့ကုန်တွေပုံတွေကုန်ကျစရိတ်ကိုကြောက်ရွံ့နေကြပါတယ်တေးကြပါတယ်ဒီဟာကြီးပြန်ကောင်းသွားတည်တိုင်အောင်ကျွန်တော်တို့ဒီ fixed cost ဆိုတော့ထင်းထင်းသိမ်းသိမ်းနဲ့လုပ်ငန်းကိုလေပတ်လို့တတ်နိုင်တဲ့များချစ်ချုပ်ပြီးတော့မှလေပတ်နေရအောင်မှာပဲဖြစ်ပါတယ်ဒါကြောင့်မို့ကျွန်တော်လုပ်ငန်းတွေအနေနဲ့လက်ရှိကိုယ့်ရဲ့ low edge ချက်ကိုဖြည့်ဆည်းတဲ့အနေနဲ့ဝန်တန်းတွေကို fixed cost အနေနဲ့လကပေးပြီးမခိုင်းနိုင်ခဲ့တဲ့တိုင်အောင်လကပေးပြီးမငားရမ်းနိုင်ခဲ့တဲ့တိုင်အောင်လကပေးပြီးမခန့်နိုင်တဲ့တိုင်အောင်ကျွန်တော်တို့ဒီကိုယ့်ရဲ့စီးပွားရေး low edge ချက်ကိုဖြည့်ဆည်းဖို့စဉ်းစားရတဲ့ဆိုတဲ့နေရာမှာအချိန်ပိုင်းအနေနဲ့လုပ်ကင်နိုင်တဲ့ကျွမ်းကျင်ပညာရှင်တွေဒါမှမဟုတ် project based အနေနဲ့လုပ်ကင်နိုင်တဲ့ကျွမ်းကျင်ပညာရှင်တွေကိုထည့်သွင်းစဉ်းစားလာကြမှာပဲဖြစ်ပါတယ်။ဒါကြောင့်မို့ကျွန်တော် freelance market ဒီအနာဂတ်မှာတော့လောကောင်းယနေ့အချိန်မှာတော့လောကောင်းတဖြည်းဖြည်းကြီးထွားလာနေတဲ့ဈေးကွက်တစ်ခုဖြစ်ပါတယ်။ဒါကြောင့်မို့လို့ကို့အနေနဲ့အသက်ပညာတစုံတရာကိုသိတယ်။ဒါမှမဟုတ် freelance ကိုပေါင်းပေးနိုင်တဲ့ဟလာဝန်ဆောင်မှုမျိုးရှိနိုင်တဲ့ platform မျိုးရှိတယ်ဆိုလို့ရှိရင်လည်းပဲဒီ freelance market စီးပွားရေး idea ဒီထည့်သွင်းစဉ်းစားတဲ့စီးပွားရေး idea တစ်ခုပဲဖြစ်ပါတယ်။နောက်တစ်ခုနံပါတ်10က grocery ဟလာဝယ်ယူပေးတဲ့ service ပဲဖြစ်ပါတယ် grocery ဆိုတာကဟလာကိုယ့်ရဲ့မိဖို့ကြောင်ဟင်းဒီဟင်းရွက်တွေဝယ်ယူပေးတဲ့ဝန်ဆောင်မှုမျိုးပေါ့ဗျာဒါကျွန်တော်တို့မြန်မာနိုင်ငံအနေနဲ့ကာချာယဉ်ကျေးမှုနဲ့လည်းကိုက်ညီပါတယ်ကျွန်တော်မြန်မာနိုင်ငံနေယဉ်ကျေးမှုကကျွန်တော်နေ့စဉ်နဲ့အများဆိုသလိုဟလာဈေးသွားတဲ့ယဉ်ကျေးမှုတွေဗျာเนาะကျွန်တော်တို့ကတစ်လမှတစ်ခါဈေးထွက်ဝယ်တဲ့လူမျိုးမဟုတ်ဘူးကျွန်တော်တို့ကနေ့စဉ်နဲ့အများဆိုသလိုဒီနေ့ချက်မဲ့အရာကိုဒီနေ့မနက်မှကျွန်တော်ဈေးသွားဝယ်တဲ့အဲကျွန်တော်တို့ဟလာဒါချင်းတော်တော်ရဲ့ယဉ်ကျေးမှုကဒီလိုဖြစ်နေတာပေါ့ဗျာအဲ့လိုအနေအထားမျိုးမှာကျွန်တော်ဒီဈေးသွားဖို့အတွက်ဆိုတာအင်မတန်မှလိုအပ်ပါကျွန်တော်နေ့စဉ်နဲ့အများဆိုလို့ဈေးသွားလာခဲ့ကြပါတယ်အဲ့လိုအနေအထားမျိုးမှာရုပ်တရက်ဒီလိုမျိုးဖြစ်လာတဲ့ယောဂါတွေဖြစ်လာတဲ့ဆိုတဲ့အနေအထားမျိုးမှာနေ့တိုင်းဈေးသွားရာကနေပြီးတော့မှဟလာ၃ရက်ခြားတစ်ခါလောက်သွားတာဖြစ်ကောင်းဖြစ်လာနိုင်တယ်ဒါမှမဟုတ်ရှင်တစ်ပတ်မှတစ်ခါလောက်တက်နိုင်လို့ရှင်တစ်ပတ်မှတစ်ခါလောက်ပဲသွားကျင်တာပေါ့ဗျာဖြစ်နိုင်လို့ရှင်ကျွန်တော်တစ်လမှတစ်ခါလောက်ပဲသွားကျင်တဲ့အနေအထားမျိုးဖြစ်ကောင်းဖြစ်နိုင်ပါတယ်ဘာကြောင့်လဲဆိုလို့ရှင်ကျွန်တော်တို့ကဟိုသွားလိုက်လို့ရှင်ပို့ပြီးတော့မှ chance ကူးဆက်ဖို့ရာခိုင်နှုန်းများတယ်လေဗျာနော်ဒါကြောင့်မို့လို့ကျွန်တော်အနေနဲ့ဟလာဒီလို grocery တွေသွားဝယ်ပေးတဲ့ဟင်းဒီဟင်းရွက်တွေသွားဝယ်ပေးတဲ့ဝန်ဆောင်မှုတွေဒီစဉ်းစားတဲ့စီးပွားရေးလုပ်ငန်းတစ်ခုဖြစ်ပါတယ်ကျွန်တော် Instagram ကိုအနည်းဆက်ဆုံးကြည့်မယ်ဆိုလို့ရှင် Instagram ဆိုတာကလည်းဒါဒီဟင်းဒီရွက်ကိုသွားဝယ်ပေးတဲ့ဝန်ဆောင်မှုမျိုးပေါ့ဗျာအဲ့လိုပဲဒါမှမဟုတ်ရှင်ကျွန်တော်ဆိုလိုတဲ့ grocery ဆိုတာ shopping mall တွေမှာရှိတဲ့အစားအသောက်တွေ shopping mall မှာရှိတဲ့ items တွေကိုဟလာ shopping mall နဲ့ညှိနှိုင်းပြီးတော့မှဟလာချိတ်ဆက်ပြီးတော့မှပေါက်ဆက်ပြီးတော့မှကိုယ်တိုင်ကိုယ်ကျ delivery လုပ်ပေးမယ်ကိုယ်တိုင်ကိုယ်ကျဒီဟာကိုပေါက်ကူးလုပ်ဆောင်ပေးမယ် grocery service မျိုးပဲဖြစ်ပါတယ်နော်ဟင်းဒီရွက်ကိုဝယ်ယူပေးမယ်မိဖို့ကြောင့်တော့ကိစ္စတွေကိုဟလာ shopping mall မှာရတဲ့အကြောင်းအရာတွေကိုဝယ်ယူပေးမယ်ဝန်ဆောင်မှုမျိုးဆိုလိုခြင်းဖြစ်ပါတယ်အဲ့တော့ဒီဟာလေးလည်းကျွန်တော်ထည့်သွင်းစဉ်းစားသင့်တဲ့ idea တစ်ခုပဲဖြစ်ပါတယ်နံပါတ်7ကတော့ကျွန်တော်တို့ cleaning and sanitization service ဝန်ဆောင်မှုပဲဖြစ်ပါတယ်အဲ့တော့ကိုက sanitization ဆိုတာကကျွန်တော်တို့တန့်ရှင်းရေးနဲ့ပိုးသတ်ပိုးမွားကင်းစင်အောင်လုပ်ဆောင်ပေးတဲ့ဝန်ဆောင်မှုမျိုးပေါ့ဗျာကျွန်တော်တို့လက်ရှိမှာအားလုံးသိတဲ့အတိုင်းပဲကျန်းမာရေးကိုခရုဆိုင်လာတဲ့ဒဂိုရီတကာရတန့်ရှင်းရေးကိုခရုဆိုင်လာတဲ့အပြင်ကိုကျွန်တော်တို့လုပ်ငန်းခွင်ပတ်ဝန်းကျင်ဒီအရာတွေလည်းကျွန်တော်တို့ခရုဆိုင်လာပါတယ်ဘာကြောင့်လဲဆိုလို့ရှိရင်လုပ်ငန်းခွင်ပတ်ဝန်းကျင်ဒီပိုးမွားကင်းစင်ပြီးတော့မှတန့်ရှင်းစင်ကြယ်တဲ့ပတ်ဝန်းကျင်ကောင်တစ်ခုဖြစ်ဖို့ဆိုတာစီးပွားရေးလုပ်ငန်းတွေမှာအင်မတန်မှအရေးကြီးလာပါတယ်ထူးထူးကိုကစားတော့ကိုနေရောင်းနေဆိုလို့ရှိရင်ပို့ပြီးတော့မှအရေးကြီးတာပေါ့ဗျာအဲ့လိုအနေအထားမျိုးမှာကိုတိုင်းရှင်းလင်းနိုင်ရင်ရှင်းလင်းဒါမှမဟုတ်ရှင်ရင်ကျွန်တော်တို့ကလာဒီလိုရှင်းလင်းတဲ့ service တွေကိုခေါ်ယူပြီးတော့မှသုံးမှာပေါ့ဗျာဟလာကိုကကုန်ကျစရိတ်တွေက fixed cost တွေလည်းမလိုဘူးဟလာတစ်ခါရှင်းလင်းလို့ရှိရင်တစ်ခါပေးလိုက်မယ်ဗျာဒီလိုဟာတွေလိုမှာပေါ့ဗျာဒါမှမဟုတ်ရှင်လည်းရှင်းလင်းတဲ့ဒီပစ္စည်းတွေကျွန်တော်တို့ကဝယ်ယူရင်းနှီးမြှုပ်နှံစရာမလိုဘူးဆိုတဲ့အနေအထားမျိုးမှာဒီလို cleaning service တွေဒီလို sanitization service တွေကိုကျွန်တော်တို့ကဝယ်ယူပြီးတော့မှဟလာနှာရမ်းပြီးတော့မှအသုံးစွဲမှာပေါ့ဗျာဒါကြောင့်မို့လို့ကိုအနေနဲ့ဒီလိုဝန်ဆောင်မျိုးတွေကိုပေးနိုင်တယ်ဒီလိုအကြောင်းအရာတွေကိုစိတ်ဝင်စားတယ်ဆိုလို့ရှိရင်ဟလာ cleaning and sanitization service ဒီလိုစီးပွားရေး idea မျိုးကိုလည်းကျွန်တော်ထည့်သွင်းစဉ်းစားတဲ့ idea တစ်ခုပဲဖြစ်ပါတယ်
နောက်ဆုံးနံပါတ်7ကတော့ကျွန်တော် online marketplace စီးပွားရေး idea ပဲဖြစ်ပါတယ်အဲ့တော့ marketplace ဆိုတာကကျွန်တော်ဈေးပေါ့နော်ဈေးဆိုတာကျွန်တော်တို့ဈေးလို့ပြောလိုက်လို့ရှိရင်ကျွန်တော်တို့မြင်တာကတော့အပြင်မှာပေါ့ဗျာကျွန်တော်အပြင်မှာလာရောင်းလေဝယ်လူတွေစုံကြတဲ့နေရာတစ်ခုပေါ့ဗျာဒါမှမဟုတ်ရှိရင်ကျွန်တော် shopping mall လို့နေရာပေါ့ဗျာလာဝယ်တဲ့လူကလည်းအကြောင်းအရာမျိုးစုံကိုလာဝယ်ကြသလိုလာရောင်းတဲ့လူတွေကလည်းအကြောင်းအရာမျိုးစုံကိုလာရောင်းကြတာပေါ့ဗျာအဲ့တော့ဝယ်လူနဲ့ရောင်းလူအကြောင်းအရာမျိုးစုံစုံညီကြတဲ့နေရာတစ်ခုကိုကျွန်တော်တို့က marketplace လို့ကျွန်တော်တို့ကခေါ်တာပေါ့ဗျာအဲ့တော့အပြင်မှာကျွန်တော် marketplace ရှိတယ်ဆိုပေမဲ့ online ပုံမှာလည်းပဲဒီလို marketplace မျိုးရှိတင်ပါတယ်။ဘာကြောင့်လဲဆိုလို့ရှိရင်လက်ရှိဈေးကွက်အနေအထားဒီ online marketplace တခုကိုလိုအပ်နေတဲ့အနေအထားပဲဖြစ်ပါတယ်။နော်ဝယ်သူရောင်းသူအကြောင်းအရာပစ္စည်းပေါင်းမျိုးစုံကိုရနိုင်တဲ့ online marketplace တခုဆိုတာလက်ရှိဈေးကွက်အနေအထားမှာတော့လောကအနာကကြီးထွားလာတဲ့ဈေးကွက်အနေအထားမှာတော့အင်မတန်မှလိုအပ်တဲ့စီးပွားရေး idea တခုပဲဖြစ်ပါတယ်။ဒါကြောင့်မို့ကိုယ့်အနေနဲ့ဒီလိုအကြောင်းအရာမျိုးနဲ့နှီးဆက်တယ်ဒီလိုအကြောင်းအရာမျိုးကိုစိတ်ဝင်စားတယ်ဆိုလို့ရှိရင်လည်းပဲကျွန်တော် online marketplace တခုကိုတည်ထောင်ဖို့အတွက်စဉ်းစားတင်ပါတယ်။ကဲဒါတော့ကျွန်တော်အနေနဲ့တင်ပြထားတဲ့စီးပွားရေးလာမျိုးစား idea 12ခုပဲဖြစ်ပါတယ်အဲ့တော့ကို့အနေနဲ့ကို့မှာလည်းတခြား idea တွေရှိသေးတယ်ဆိုလို့ရှိရင်လည်းပဲအော်အောက်မှာမှတ်ခဲ့နိုင်ပါတယ်ဒီ idea 12ခုဒီ12ခုပဲရှိလို့ဆိုလိုတာမဟုတ်ပါဘူးကို့အနေနဲ့တခြား idea လေးတွေရှိတယ်ကို့စဉ်းစားရတဲ့ idea လေးတွေရှိတယ်ဆိုလို့ရှိရင်လည်းပဲအောက်မှာကျွန်တော်တို့မှတ်ခဲ့နိုင်ပါတယ်အများသိရတာပေါ့ဗျာအများအတွက်စဉ်းစားလို့ရတာပေါ့နော်အဲ့တော့ဒါတော့ကျွန်တော်ရဲ့12ချက်ပဲဖြစ်ပါတယ်ဒါမှမဟုတ်ရှိရင်လည်းကို့အနေနဲ့ကျွန်တော်အခုအချက်မှပြောခဲ့တဲ့12ချက်ကိုလာ idea လေးတွေရှိတယ်လှုပ်ချင်တဲ့အကြောင်းအရာရှိရဲ့လက်ရှိမှာလည်းလက်တွေ့လှုပ်ကြိုင်နေတယ်အခုညီလို့တယ်ဆိုလို့ရှိရင်လည်းကျွန်တော်စီကို message ပေးပို့နိုင်ပါတယ်ဒါမှမဟုတ်ရှင်လည်းကျွန်တော်နဲ့အတူပူးပေါင်းပြီးတော့မှဆောင်ရွက်နိုင်အောင်ကျွန်တော်တို့လာကိုယ့်ရဲ့လက်ရှိလှုပ်နေတဲ့စီးပွားရေးအတိုင်းဒါအနေအထားကိုကျွန်တော်စီကိုမိတ်ဆက်စာပေးပို့နိုင်ပါတယ်ကျွန်တော်တို့အားလုံးပူးပေါင်းဆောင်ရွက်ပြီးတော့မှလှုပ်ကြိုင်လို့ရပါတယ်အဲ့တော့စိတ်ဝင်စားတဲ့ဆိုကျွန်တော်စီကို message ပေးပို့ထားပါခင်ဗျာမိတ်ဆက်စာအနေနဲ့ပေါ့ဗျာအဲ့တော့ကျွန်တော်အနေနဲ့ကတော့အခုဒီ12ချက်လေးကိုတင်ပြလိုက်ရပါတယ်အားလုံးကျိုးရှိမယ်လို့လည်းယုံကြည်ပါတယ်ခင်ဗျာအဲ့တော့ကျေးဇူးအများကြီးတင်ပါတယ်ကျွန်တော်တို့နောက်ထပ်ဗီဒီယိုများမှာပြန်လည်ဆုံတွေ့ကြပါစို့ခင်ဗျာ